အားလုံးမင်္ဂလာပါဒီနေ့ထပ်မံပြီးတော့နှုတ်ကပတ်တော်တိုက်တွန်းဝေငှခွင့်ကိုဘုရားသခင်ပြီးတဲ့အတွက်ကြီးစွာချီးမွမ်းတယ်ဒီနေ့အားလုံးကိုသားတို့သမီးတို့ကိုဘာဝေငှခြင်းလဲဆိုတော့ disrespectfully to divine delay နော် disrespectfully to divine delay ဘုရားနဲ့ဆိုင်တဲ့နှောင့်နှေးမှုအပေါ်မထီမဲ့မြင်ပြုသောတုံ့ပြန်မှုနော်ဘုရားရဲ့လက်တော်နောက်ကျတာပေါ့ဆိုတော့လူကနှေးတာမကြိုက်ဘူးလေဒါပေမဲ့ဘုရားဘယ်တော့မှမနှေးပါဘူးဘုရားသူ့အချိန်နဲ့သူ့အလုပ်လုပ်တာကိုကကိုရဲ့ပေတံနဲ့ကိုတိုင်းတဲ့အခါကျတော့နှေးတယ်လို့နော်သူကယူဆတာပေါ့လူတို့ဒီနှေးခြင်းကိုမှတ်သည့်အတိုင်းဘုရားသခင်ဒီဂတိတော်အရာနဲ့နှေးတော်မမူလို့ပြောထားတာဘုရားဂတိပေးတိုင်းဘယ်တော့မှမနှေးဘူးဒါမဲ့တဲ့လူတိုင်းပျက်စီးခြင်းမရောက်ဘူးယံနောင်တစိတ်ရှိဖို့နောင်တရဖို့တိခံပြီးစောင့်နေတာဖြစ်တယ်ဆိုတာလေးကဘုရားအပိုင်းမှာနော်ဘုရားအပိုင်းဆိုတော့ဒီနေ့လူကတော့နှေးတယ်လို့သတ်မှတ်တာပါဒါကြောင့် divine delay လို့ပြောထားပေမဲ့ဘုရားရဲ့နော်လက်တော်တောင့်နှေးမှုကကိုယ်တက်တာတွေမှာနောက်ကျနေတယ်လို့ပေါ့နော်နှောင့်နှေးနေတယ်လို့ဖြစ်နေပေမဲ့ဘုရားသခင်ကအချိန်ကိုက်လုပ်တဲ့ဘုရားဖြစ်ပါတယ်လူကဘုရားနီးလန်းဆိုရင်မကြိုက်ဘူးဘာလို့ဆိုဘုရားနီးလန်းကဆောင်ရတယ်မျောလင်းရတယ်တီးခံရတယ်နော်လူကကိုနီးလန်းနဲ့ကိုကြတော့ကိုအချိန်နဲ့ကိုလေမြန်ဆန်ပေါ့နော်လှုပ်လိုက်လို့ရတယ်နောက်တစ်ခါကိုစိတ်ကြိုက်ပေါ့ကိုနီးလန်းနဲ့ကိုကြကိုစိတ်ကြိုက်ကိုသွားလို့ရတယ်ဒါဘုရားနီးလန်းကိုစောင့်မှာဘုရားနီးလန်းဆိုတာဟလာစောင့်ရတယ်တီးခံရတယ်ဆိုတာမကြိုက်ကြဘူးလေဒါကြောင့်မကြိုက်တော့ဘာဖြစ်လဲဆိုတော့disrespectfully ဆိုတာကမထီမဲ့မြင်ပြုတဲ့သဘောပဲယုံကြည်လေးစားမှုမရှိတဲ့သဘောတုံ့ပြန်နေတာ response ဥပမာပြောရင်မိဘကသားသမီးကိုဆုံးမတဲ့အခါမှာကိုသားသမီးကမကြိုက်ဘူးမိဘဆုံးမတာမကြိုက်လို့ရှိရင်သူ့ရဲ့မျက်နှာဘေးလေးတွေကဟလာနော်သူမကြိုက်တဲ့ပုံစံပေါ့အတွင်းထဲမှာမကြိုက်တဲ့ဟာအမျက်နှာအပြင်ဘက်မှာပေါ်တယ်နော်ပြောတဲ့အခါလဲပြောတာပေါ့ပြတဲ့အခါလဲတရုပ်ပြတာပေါ့နော်ဆိုတော့အဲ့သဘောလေးတွေပေါ့ဆိုတော့ဒီနေ့ဖျားပေါ်မှာတော့ပြန်မပြောဘူးပေါ့နော်မကဲ့ရဲ့ဘူးအပြစ်မတင်ဘူးဆိုပေမဲ့ဖျားလူတွေပေါ်မှာလဲဟလာအပြစ်တင်တာရှိတယ်နော်ဖျားလူတွေကိုအပြစ်တင်မယ်question ပေါ့နော်ဖျားကဘာဖြစ်လို့နောက်ကြတာလဲတယောက်ပေါ့မိခွန်းတွေထုတ်တာပေါ့ဖျားကကြာလိုက်တာပေါ့နော်ဆိုတော့အခြေအနေတွေပေါ်မှာအပြစ်တင်တာတို့နော်အခြေအနေတွေပေါ်မှာအပြစ်တင်မယ်ညူစုမယ်နော်သူတို့ဒီကိုရဲ့အသက်တာမှာဘုရားရဲ့လက်တော်နှောင့်နှေးတဲ့အတွက်ကြောင့်မကြည်နဲ့တဲ့အခါမှာလို့နော်မထီမဲ့မြင်ပြုတ်တတ်တဲ့သဘောလေးတွေကလူယုံကြည်သူတွေမှာရှိတယ်အဲ့ဒါလေးကတတိပြုဖို့ဒီနေ့အဲ့ဒါဝင်ကကျင်တယ်ဒါကလူတိုင်းမသိမသာပေါ့နော်ကိုယ့်အခြေအနေကိုဖြစ်လို့ဖြစ်မှမသိဘဲနဲ့ဖြစ်နေတဲ့အခြေအနေလေးတွေတို့တွေမပြောနဲ့ခရစ်တော်နောက်လိုက်တဲ့တပည့်တွေလည်းအဲ့လိုပါပဲခရစ်တော်နောက်လိုက်တဲ့သူခရစ်တော်ကဒေသစာကြီးလှည့်ပြီးဧဝံဂေလိတရားဟောတဲ့အခါမှာလေဟောတဲ့အခါမှာတချို့မျိုးရော်တွေကလက်မခံဘူးညှင်းပယ်တယ်နှုတ်ကပတ်တော်ကိုညှင်းပယ်တယ်လက်မခံဘူးဆိုရင်တပည့်တော်တွေကဟလာမကြိုက်ဘူးပေါ့မကြိုက်တဲ့ကကျတော့ခရစ်တော်ပြောတယ်ကိုရောတဲ့အေလိယလှုပ်တယ်လို့ပေါ့နော်ကောင်းကင်မီးမိုးရွာချပြီးတော့သူတို့ကိုလောင်စေဖို့အတွက်နော်မီးမိုးရွာချပြီးတော့လောင်ကျွမ်းသွားဖို့အတွက်ကိုရောအလိုရှိသလားတဲ့ခရစ်တော်သူတပည့်တော်တွေကမေးတယ်တော့ခရစ်တော်ဘာပြောလဲသင်တို့ဒီကိုယ်စိတ်သဘောကိုမသိကြနော်ကိုယ်စိတ်သဘောမသိကြဘူးလူသားဟာလူတို့ကိုကဲတင်ဖို့အတွက်လာတာဖြစ်တယ်လူတို့ရဲ့အသက်ကိုတတ်ဖို့လာတာမဟုတ်ဘူးကဲတင်ဖို့လာတာဖြစ်တယ်ဆိုပြီးတော့ခရစ်တော်ကလေဆိုလူကဘုရားရဲ့ပံ့ပိုးမှုဘုရားရဲ့လက်တော်နောက်ကျတယ်ဘုရားရဲ့မဆာမှုတက်တည်လေးတွေကနောက်ကျနေတယ်ဆိုဒေါသပါထွက်တာပေါ့နော်ဒေါသထွက်တာဒီလူတွေသူသဖြင့်နှုတ်ကပတ်တော်ကိုနားမထောင်ဘူးတွန့်တင်နေဟလာကိုအကောင်းဆုံးလဲအသက်ရှင်နေဒါမို့လဲဘုရားနဲ့ပတ်သက်တဲ့နေရာမှာဦးစားပေးတယ်ဒါဘုရားခင်
ကောင်းကြီးမင်္ဂလာတက်တည်ချက်ချင်းမမြင်ရရင်6 hole တွေအဲ့လိုမျိုးလူတွေမှာရှိတတ်တယ်လीဒါခုနပြောတာလေးကတော့ဟိုရှင်လုကာခန်းကြီး9မှာရှိပါတယ်53ကနေ55လောက်မှာလေခုနတပည့်တော်တွေကဒီသခင်ယေရှုကိုနှုတ်ကပတ်တော်နားမထောင်တဲ့သူတွေကိုစီရင်ဖို့တို့တွေလည်းဖြစ်တတ်တယ်လေဒါတော့သူသဖြင့်ဟိုမှုတော်ဆောင်တွေမှာဖြစ်တတ်တယ်လို့နော်မိဘတွေမှာလည်းဖြစ်တတ်တယ်ဒီကိုကတာဝန်ယူရတဲ့ဥဆောင်တဲ့သူတွေမှာလည်းဖြစ်တတ်တယ်ဘုရားသခင်ဆောလိုက်ဘုရားသခင်ရိုက်အဲ့လောက်တော့မှခေါင်းမာနေတာအဲ့လောက်တော့မှဘုရားစကားနားမထောင်ဘူးဘုရားသခင်ဆောလိုက်ပါမြန်ဆောဆိုတော့ဒီလိုမျိုးပေါ့နော်ကိုချင်းမစာတတ်တဲ့သဘောလေးတွေသူသဖြင့်နော်ဝိညာဉ်ရေးရမှာလူနီးလူဟန်နဲ့ဘုရားကိုဆုတောင်းတာဘုရားကိုရှင်းပေးဖို့နော်အကူအညီတောင်းတဲ့အရာလေးတွေဟာလေဒါ respectfully response ပေါ့နော်ဒါတုံ့ပြန်မှုမထီမဲ့မပြုတ်တဲ့တုံ့ပြန်မှုဖြစ်နေတယ်ဆိုတာလေးကိုဒီအကြောင်းအခြေတဝက်လေးပေါ့ဝေငှခြင်းတယ်ဆိုတော့အခြေပြုကျမ်းပိုက်ကလေးနှစ်ပတ်ရွေးထားတယ်ပထမအခြေပြုကျမ်းပိုက်ကတော့နှစ်ပေခန်းကြီး3ရှင်ပေတရုဩဝါဒစာဒုတိယစာဆောင်ခန်းကြီး3အငယ်3နဲ့4ကိုဖတ်ကြည့်အောင်ရှေးဥစွာတိမတ်အတော်ရမူကားနောက်ဆုံးသောကာလ၌ပြည့်ရပြုတတ်သောသူတို့သည်မိမိတို့တမတ်ချေအတိုင်းကျင့်နေ၍သခင်ဖျားကြွလာတော်မူသခင်ဖျားကြွလာမည်ဟုသောဂတိတော်သည်အဘယ်များရှိသနည်းဘိုးဘေးများအိပ်ပျော်သည့်နောက်ခတ်သိမ်းသောအရာတို့သည်ဖန်ဆင်းစာကဖြစ်တဲ့ကဲ့သို့ဖြစ်မြဲဖြစ်ကြ၏ဟုဆိုလျက်ကဲ့ရဲ့ခြင်းတဲ့ဒုက္ခပေါ်လာကြလိမ့်မည်ဒီနောက်ဆုံးသောကာလမှာပြည့်ရပြုတဲ့သူတွေကပေါ်လာမယ်သခင်ခရစ်တော်ကြွလာမယ့်အချိန်ကနီးပြီလို့ပြောတာဟိုးရှိကလေးရပဲဘိုးဘေးတွေလက်ထက်ကလေးအခုတော့မှဘိုးဘေးတွေတယောက်ပြီးတယောက်အိပ်ပျော်ကုန်ကြပြီနော်ရှင်းပြောရင်ကွယ်လွန်ကုန်ကြပြီဒါပေမဲ့ဘယ်မှာလဲခရစ်တော်ကြွလာတာဆိုပြည့်ရပြုတယ်ဂတိတော်ဟာမတည်ဘူးဘုရားသခင်ဂတိတော်ကနောက်ကျနေတယ်နှေးနေတယ်ပေါ့နော်ဆိုတော့ဘုရားပြောတဲ့အတိုင်းနော်ဟိုလုတ်တဲ့တက်တရားမရှိတဲ့အတွက်ကြောင့်သူတို့က complain တက်တာအဲ့ဒီခါကျဘာဖြစ်လဲဆိုတော့ကိုလည်းပြင်းစစ်စစ်မနေတော့ဘူးသူတို့တက်မဲ့ချင်းတိုင်းပဲသူတို့အသက်ရှင်သွားတယ်ဆိုတော့သူတို့ကဘုရားသခင်ရဲ့ဂတိတော်နှောင့်နှေးမှုဟိုသူတို့ကအပြစ်တင်ပြီးတော့မထီးမဲ့မြပြုပြီးတော့အသက်ရှင်နေကြတဲ့သူတွေပေါ်လာမယ်နောက်ဆုံးသောကာလမှာဒီနေ့လဲကြားဘူးမှာသားတို့သမီးတို့နော်ခရစ်တော်ကြွလာမယ်ဆိုတာပြောနေတာပဲကွာဟလားဒီလိုမထီမဲ့မြပြုတဲ့သူတွေပေါ်လာကြလိမ့်မယ်ဆိုတာလေးကဒီနောက်ဆုံးသောကာလမှာဟိုနှုတ်ကပတ်တော်ထဲမှာပြောထားသလိုဒီနေ့လက်တွေ့ live မှာလဲမထီမဲ့မြပြုပြီးတော့တုံ့ပြန်နေကြတဲ့သူတွေအများကြီးပဲအဲ့ဒီမှာကိုမပါဖို့အရေးကြီးတယ်เนาะဒုတိယကျမ်းပိုက်ကလေးကတော့ဟိုတိမောသေဩဝါဒစာဆောင်တိမောသေဩဝါဒစာပထမစာဆောင်အခန်းကြီး4အငယ်1နဲ့1ပေါ့เนาะဒီနောက်ဆုံးသောကာလမှာကြိုတင်ပြီးတော့ဝိညာဉ်တော်အဖြစ် prophet ပြုထားတဲ့စကားလေးပါပဲ1တိ4အငယ်1နှစ်ဝိညာဉ်တော်သည်အတက်အလင်းဖြာတဲ့ထောတော်မူသည်ကနောက်ကာလ၌အော်တပစိတ်တွင်တမူနှင့်ခတ်ခြင်းကိုခံပြီးလင်မူတာစကားကိုပြောတတ်သောသူတို့၏လှုပ်ဝက်ခြင်းအဖြစ်လူချို့တို့သည်ယုံကြည်ခြင်းကိုစွန့်ပယ်၍လှည့်ပြားတတ်သောစိတ်ဝိညာဉ်တို့၌၎င်းနတ်ဖျားတို့နှင့်ဆက်ဆံသောဩဝါဒတို့၌၎င်းမိဝဲစိကပ်ကြလိမ့်မည်။နောင်ကာလဆိုတာအခုကာလကိုကြိုပြီးတော့ prophet ပြုထားတာဖြစ်ပါတယ်ဝိညာဉ်တော်ကဘာပြောထားလဲဆိုတော့နောင်ကာလတွင်တဲ့အော်တပါစိတ်ကိုတန်ဘူးခတ်တယ်အော်တပါစိတ်အလုံးမလုပ်တော့တာအော်တပါစိတ်ဆိုတော့ကိုတည်တဲ့စိတ်ပေါ့နော်နှုတ်ကပတ်တော်ရဲ့ဖွင့်ပြမှုလေးတွေလည်းသူနားမလဲတော့ဘူးကိုရဲ့တက်တာမှာဒီနှုတ်ကပတ်တော်ရဲ့စစ်ဆေးမှုကိုနားမလဲဘူးသဘောမပေါက်တော့ဘူးကိုမှန်နေတယ်လို့ပဲထင်တာပေါ့အော်တပါစိတ်ကအမှားလို့လဲသူကအလုံးမလုပ်တော့ဘူးเนาะကိုတက်တာမှာဒီဖျားရဲ့နှိုးဆော်မှုလေးတွေကိုလည်းသူကမခံစားရတော့ senseless ပေါ့ခံစားမှုကင်းမဲ့သွားတဲ့သဘောပါပဲအော်တပါစိတ်နောက်ကာလမှာအော်တပါစိတ်တမှုခတ်သွားတယ်တဲ့နော်လှည့်ပြားတတ်သော
ဩဝါဒတွေနောက်ကိုလိုက်ပြီးတော့မှယုံကြည်ခြင်းတရားကိုစွန့်ပေးတယ်ယုံကြည်ခြင်းတရားဆိုယုံကြည်ခြင်းလမ်းကနေပြီးတော့လွဲသွားတဲ့အခါမှာမှားယွင်းတဲ့အာကိုမှုတွေမှားယွင်းသောနော်ခိုလုံမှုတွေကိုဆိုကိုညီကိုဟန်နေပဲအသက်ရှင်တော့တာကိုနီလန်တိုင်းပဲပေါ့နော်ဘုရားအာကိုတာတို့ဘုရားအချိန်စောင့်တာတို့ဂတိတော်ပေါ့အမိပြုတာတို့မရှိတော့ဘူးဒီတောင်ကလာဘာလို့အော်တပတ်စိတ်ကလည်းဘာလို့လဲဆိုလှည့်စားမှုဖြစ်စေတဲ့ဒီအပြည့်ရဲ့လှည့်စားမှုပေါ့နော်အပြည့်ရဲ့လှည့်စားမှုတွေကြောင့်အော်တပတ်တန်ဖို့ခတ်သွားတာအမှားလုပ်တယ်အမှားဖြစ်တယ်ဆိုတော့ဟိုထဲမှာစိတ်နှလုံးထဲမှာအော်တပတ်စီမှာဘာမှမဖော်ပြတော့ဘူးနော်အော်တပတ်စီကအဲ့တော့ကိုမှန်တယ်လို့ထင်ပြီးတော့မှယုံကြည်ခြင်းတရားစွန့်ပေးတယ်ယုံကြည်ခြင်းတရားဆိုတာကရွေ့လျော့ဖောက်ပြန်တတ်တယ်နော်ဟိုယုံကြည်ခြင်းတင်မောပြတ်တယ်လို့တော့မှဒီတိမောသီမှာအောက်မှာဆက်ဖိုင်ပြောသွားတယ်လေယုံကြည်ခြင်းကိုတင်မောနဲ့နှိုင်းပြီးတော့မှနော်ဆိုတော့ယုံကြည်ခြင်းကတက်ကြအနေမြင့်ရှိတယ်နော်ဆိုတော့ तू ကဟိုယုံကြည်ခြင်းကဟိုရှိလိုက်လျော့သွားလိုက်ပျောက်ကဲသွားလိုက်နော်ဆိုတော့ယုံကြည်ခြင်းကိုစွန့်ပယ်တယ်ယုံကြည်ခြင်းစွန့်ပယ်တယ်ဆိုရင်တော့အာကိုခိုလုံမှုတွေကလွဲမှားသွားပြီလေဘုရားပေါ်မှာမယုံကြည်တော့ဘူးဂတိတော်ပေါ်မှာစိတ်မချတော့အဲ့ဒီခါမှာဘာဖြစ်ဆိုတော့နတ်ဖျားတွေကိုနှစ်ပတ်သက်တဲ့ဩဝါဒတွေကိုစီးကပ်လာတယ်ဆိုတော့ဒီမြင်ရတဲ့တကူနမိတ်လက္ခဏာတွေနဲ့နော်ဟိုဒန္တာကြီးစကားတွေနဲ့ပဲလူတွေကအသက်ရှင်တော့တာနှုတ်ကပတ်တော်ဖွင့်ပြမှုတိကျတဲ့လမ်းညွှန်မှုဆိုတာသူတို့မခံယူတော့ဘဲနဲ့ဒန္တာကြီးဆန်ဆန်လေးတွေပေါ့နော်ပုံပြင်ဆန်ဆန်ဒန္တာကြီးဆန်ဆန်လေးတွေဟိုလူကဟို miracle ဖြစ်တဲ့အကြောင်းလေးတွေဟိုကပြောဒီဟာပြောဆိုရင်ဟာအဲ့နောက်လိုက်သွားတာပဲအလွယ်တကူလမ်းလွဲသွားတယ်ဆိုတော့တွေ့ရတယ်အဲ့တော့ဒီအပြည့်ရဲ့လှည့်စားမှုကြောင့်အော်တပတ်စိတ်ကတန်ဖိုးခံပြီးတော့ဒီနောက်ဆုံးသောကာလဒီအချိန်ကာလမှာဖះပေါ်မှာမထီမဲ့မြင်ပြုတုံ့ပြန်နေတတ်တဲ့အသက်တာကိုဒီနေ့နော်တမန်ကျမ်းစာကမိမောင်းထိုးပြထားတာဖြစ်ပါတယ်ဒါကြောင့်အရေးကြီးတာကတော့ဒီစိတ်နှလုံးထဲမှာအော်တပတ်စိတ်ရှင်းလင်းနေဖို့လိုတယ်အော်တပတ်စိတ်ရှုပ်ထွေးစီတာကတော့အပြည့်အညစ်ကြီးပေးကတ်လို့ပဲ guilty conscience လို့ခေါ်တယ်နော် guilty conscience လို့ခေါ်တယ်အပြည့်အညစ်ကြီးဒုစရိုက်စိတ်ဝေစာသွားတာဒုစရိုက်စိတ်လွှမ်းမိုးသွားတာအဲ့ဒီပြဿနာအကြောင်းပါပဲเนาะအော်တပတ်တမှုခံပြီးတော့မှဒီနေ့မှားလို့မှားမှမသိเนาะဟိုဘုရားရဲ့ဂတိစကားလေးတွေပေါ်မှာလည်းယုံကြည်စိတ်ချမှုမရှိเนาะအဲ့တော့ဂတိတော်တွေပေါ်မှာမထီမဲ့မြင်ပြုနေတတ်တဲ့အချင်းတလေးလေးတွေအသက်တာတွေမှာဖြစ်ပေါ်နေတယ်ဆိုတာလေးကိုဒီနေ့ပြောတဲ့အခါမှာပထမဆုံးအချက်အနေနဲ့เนาะဒီ guilty conscience ဖြစ်ရတဲ့အရာပါလေဆိုတော့ unbelief in guilty conscience ဆိုတာဒီအပြစ်ပါတဲ့အော်တပါစိတ်ထဲမှာယုံကြည်မှုကင်းမဲ့နေခြင်းเนาะအပြစ်ပါသောအော်တပါစိတ်၌ယုံကြည်မှုကင်းမဲ့နေခြင်းဆိုပထမခေါင်းစဉ်လေးကိုပထမဆုံးဝေငှဖို့ဖြစ်တယ်ဆိုတော့ဒီအော်တပါစိတ်ကအပြစ်ပါနေတဲ့အခါကျတော့ဖျားဂတိတော်မယုံတော့ဘူးဖျားပေါ်မှာလည်းစိတ်မချတော့ဘူးဆိုတော့ကိုနီးကိုဟန်နေပဲအသက်ရှင်တာဆိုတော့ဖျားသခင်နီးလန်းကိုမစောင့်တော့ဘူးပေါ့နော်ဖျားသခင်နီးလန်းကိုစိတ်မချတော့ဘူးကိုရဲ့ဟလာဟိုထလုပ်တာပေါ့ဖျားနီးလန်းနဲ့သွားရင်အရှက်ကွဲမှာပေါ့အဲဒီလိုပေါ့နော်ဖျားနီးလန်းစောင့်နေလို့ကတော့ဟလာဘလို့မှအဆင်မပြေနိုင်ဘူးပေါ့နော်ဆိုတော့ဘုရားအသိနောက်ကြတယ်ဘုရားကြားတယ်ဆိုတဲ့အခါကျတော့ကိုနီးကိုဟာနေပဲရှင်းလိုက်တဲ့နော်အခါမှာလို့ဘုရားမသိရသူတွေနဲ့အတူတူပါပဲတုံရင်ပါပဲယုံကြည်သူဖြစ်ပြီးမှဘုရားဂတိတော်ရဲ့အကျိုးကျေးဇူးဂတိတော်ရဲ့ပုံမှာစိတ်ချမှုမရှိဘဲနဲ့တန်တရားစိတ်နဲ့အသက်ရှင်ရတယ်ဆိုတာတော့ရှုံးတာမရှိဘူးလေနော်ဒါကြောင့်ဘာဖြစ်လို့
guilty conscience ဒုစရိုက်စိတ်နဲ့အော်တပါစိတ်ဟာဖြစ်နေရတယ် guilty conscience ဖြစ်တာကြာရင်အော်တပါစိတ်ကအလုံးမလုံးတော့တန်ဘူးခတ်သွားတယ်တန်ဘူးခတ်တယ်ဆိုတာစီးဘာမှလှုပ်လို့မရအောင်နော် senseless ပေါ့ခံစားမှုကင်းမဲ့သွားအောင်ဝိညာဉ်ရံဘာမှခံစားချက်မရှိတော့ဘူးနှုတ်ကပတ်တော်နဲ့ပတ်သက်လို့ယုံကြည်မှုမရှိတော့ဘူးနော်ဘုရားနဲ့ပတ်သက်လို့လည်းဟလာနာခံမှုဆိုတာပျောက်ကွယ်သွားတယ်ဒါပထမဆုံးပေါ့ဒီခေါင်းစဉ်လေးမှာလေရွေးချယ်ထားတဲ့ကျမ်းပိုက်ကလေးကရှင်လုကာ21အငယ်33 34မှာဒီကျမ်းပိုက်ကလေးကကြာဘူးပြီးတည်ဘူးပြီးကျမ်းပိုက်ကလေးပါပဲဒီကျမ်းပိုက်ကလေးကိုဖတ်ကြည့်အောင်လုကာ21အငယ်33 34ကောင်းကင်နေမြေကြီးမတည်တော့လဲငါစကားတည်လိမ့်မည်သင်တို့ဒီကိုတတိပြုကြလော့သို့မဟုတ်အစားအသောက်လွန်ကျူးခြင်းလောကီစိုးရိမ်ခြင်းအဖြစ်စိတ်နှလုံးပင်ပန်းလျက်နေစဉ်တွင်ထိုနေ့ရက်သည်အမတ်တမဲ့သင်တို့နှင့်တွေ့ကြုံလိမ့်မည်ကောင်းကင်နဲ့မြေကြီးမတည်တော့လဲငါစကားတည်လိမ့်မယ်နှုတ်ကပတ်တော်တည်ပါတယ်နှုတ်ကပတ်တော်ကဂတိစကားဟာဘယ်တော့မှနောက်မကျပါဘူးဒါပေမဲ့အသက်တာထဲမှာနှုတ်ကပတ်တော်ဂတိစကားကပြည့်စုံခြင်းစေစုံခြင်းကနော်လက်တွေ့ကြကြဘုရားရဲ့အချိန်ကိုက်ပံ့ပိုးမှုနဲ့ကွက်တိဖြစ်ဖို့ကိုယ့်ရဲ့လိုအပ်မှုနဲ့ဘုရားရဲ့ပံ့ပိုးမှုနဲ့ကွက်တိဖြစ်ဖို့ဟာတက်တည်တည်ဖို့လိုတာပေါ့နော်တက်တည်ထူဖို့လိုတယ်ဘုရားအပိုင်းကလေဒါပေမဲ့ဘာဖြစ်လို့တက်တည်မရတာလဲဆိုတော့ဆက်ရေးထားတယ်လေသူကတင်တို့ဒီကိုတတိပြုကြလို့တတိမဲ့နေတဲ့အသက်တာအခြေအနေလေးတွေဖြစ်နေတယ်ဘာဖြစ်လို့တတိမဲ့တယ်လေဆိုတော့အစားတောက်လွန်ကျူးခြင်းအစားတောက်စားတော့မပြောဘူးเนาะလွန်ကျူးတယ်ကျူးလွန်တယ်ဆိုတာက over ဖြစ်တာเนาะတက်မြက်တာဒါအစားတောက်ကိုအရမ်းပဲသူတက်မြက်တဲ့သဘောအစားတောက်လွန်ကျူးခြင်းပြီးတော့မှလောကီစိုးရင်ပူပန်ခြင်းအပြင်စိတ်လုံးပင်ပန်းလျက်နေစဉ်တွင်ဆိုတော့စိတ်ဖြီးစည်းမှုတွေစိတ်ပင်ပန်းမှုတွေနေစဉ်တွင်အမှတ်တမဲ့ခရစ်တော်ကြွလာလိမ့်မယ်ဆိုတော့ကိုယ့်အသက်တာမှာအမှုမဲ့အမှတ်မဲ့အသက်ရှင်နေတဲ့အခါမှာနော်ဘာမှမပြင်ဆင်နိုင်ဘူးစိတ်လုံးဖြီးစည်းမှုဖြစ်နေတဲ့စိတ်ဒီအော်တပတ်စိတ်ကချိနေမကောင်းစိတ်လုံးဖြီးစည်းမှုတွေနော် pressure တွေ stress တွေရှိဖြစ်နေတဲ့စိတ်လုံးအော်တပတ်နော်အော်တပတ်စိတ်ကသူကတမန်တတိကင်းမဲ့သွားတဲ့အခြေအနေသင်တို့ဒီတတိပြုကြလို့ပြောတာနော်တမန်တတိကင်းမဲ့သွားတယ်ဘုရားနဲ့ပတ်သက်တဲ့အရာမှာပြင်ဆင်ပေါ့နော်ခရစ်တော်ကြွလာပြီဆိုတော့တိတာပဲဒါပေမဲ့အသက်တာမပြင်ဆင်နိုင်ဘူးဘာလို့တက်မဲ့ချင်းနေပဲ तू ကဆက်ပြီးတော့စိတ်လိုလိုက်သွားတာဂတိတော်ကိုစိတ်မချလို့ဆိုတော့စိုးရင်ပူပန်နေဆိုတဲ့အရာလေဒါဘုရားပေါ်မှာစိတ်မချတာပဲနော်ယုံကြည်တယ်ပြောတယ်စိုးရင်ပူပန်နေတယ်ယုံလေးယုံကြည်တယ်စိုးရင်ပူပန်နေဆိုတော့တကယ်တော့ဘုရားဂတိတော်မယုံဘူးလို့ပြောနေတယ်အတူတူပဲဟုတ်တယ်နော်အဲ့တော့စိုးရင်ပူပန်လက်နေစဉ်ပဲတွင်တဲ့ခရစ်တော်အမတ်တမဲ့ကြွလာမယ်ဆိုတော့ तू ကခရစ်တော်ကြွလာမယ်အချိန်ထိတောင်မှတတိလက်လွတ်အသက်ရှင်နေတဲ့တက်တည်ဖြစ်နေတာဘာလို့လဲဆို guilty conscience အော်တပါစိတ်တွေရှုပ်ထွေးနေတယ်သူအော်တပါစိတ်မှာဘုရားသခင်သူစကားမပြော senseless ဘာလို့ဆို तू ကမယုံလို့ပဲနော်လောကနဲ့ပတ်သက်တဲ့ဖိစီးမှုတွေတက်မဲ့မှုတွေကအော်တပါစိတ်ထဲမှာလေပြည့်နှစ်နေတော့အော်တပါစိတ်ကရှုပ်ထွေးပြီးတော့မကြခင်တန်ဘူးခတ်သွားတာပဲအဲ့တော့စိတ်လုံးတက်မဲ့တဲ့နေတဲ့အခါမှာတဲ့ဂတိတော်တွေကိုလည်းအမိမပြုတ်နိုင်တော့ဘူးစိတ်မချနိုင်တော့ဘူးပြောတယ်လေကောင်းကင်နေမြေကြီးမတည်တော့လေငါစကားတီးမယ်လို့ပြောပေမဲ့ဒီဂတိတော်တွေစိတ်မချနိုင်တော့ဒီဖြစ်နေတဲ့အချိန်တွေဒါကြောင့် unbelief in guilty conscience လို့ခေါင်းစဉ်လေးပေးထားတာဆိုတော့အော်တပါစိတ်တွေးဝေနေတဲ့လူတစ်ယောက်ဟာဖျားဂတိတော်ပေါ်မှာယုံကြည်စိတ်ချနိုင်ပါမလားမယုံကြည်စိတ်ချနိုင်တော့ဘူးနော်အဲကြောင့်ဒီစာတန်ရဲ့ချင်းချောက်မှုဆိုတဲ့လောကီစိုးရင်ပူပန်မှုတွေဖိစီးမှုတွေဟာ
အော်တပါစိတ်ကိုတံပူခတ်စီတယ်အော်တပါစိတ်ကိုရှုပ်ထွေးစီတဲ့အတွက်ကြောင့်ဂတိတော်ရဲ့ပံ့ပိုးမှုကို right time မခံစားရတဲ့အနေအထားတက်တည်မရတဲ့အနေအထားဖြစ်နေတယ်ဒါကြောင့် divine delay ဆိုတာဖခင်ကနောက်ကျတယ်ဖခင်ကနောက်ကျတယ်ဖခင်ကနောက်ကျတယ်ပြောဖခင်ကမနောက်ကျပါဘူးခရစ်တော်ကလည်းကာလအချိန်စေ့စုံတဲ့အချိန်မှာလူစားတိခံတယ်ကာလအချိန်စေ့စုံတဲ့အခါဘုရားသခင်ကဆိုတော့ဘုရားသခင်သူ့အချိန်နဲ့သူဒါပေမဲ့ခရစ်တော်ရဲ့ပံ့ပိုးမှုဂတိတော်ရဲ့ပြည့်စုံမှုနဲ့ကာလစေ့စုံမှုဟာကိုအတွက်အချိန်တိုင်းမဖြစ်တဲ့သဘောအဲ့ဒီခါမှာလူကအမြဲတမ်းဘုရားပေါ်မှာ disrespectful အထီးမဲ့မြင်တုံ့ပြန်တတ်တဲ့အသက်တာဟာကောင်းကြီးမဲ့စီတယ်ဝိအသက်တာမှာဘုရားရဲ့ပံ့ပိုးမှုကိုတဖြည်းဖြည်းရဖို့တဲ့နော်နှောင့်နှီးစီတဲ့အသက်တာမျိုးဖြစ်နေတယ်ဆိုတော့နားလေရတယ်အဲ့တော့တို့ရဲ့အော်တပမှာဘာဖြစ်လို့ရှုပ်ထွေးမှုတွေဖြစ်တာလဲရှုပ်ထွေးမှုဖြစ်ရတဲ့အကြောင်းရင်းကဘာကြောင့်လဲပြန်စဉ်းစားတော့ရှင်ယူဒဩဝါဒစာတစောင်ပဲရှိပါတစ်ခန်းပဲရှိပါတယ်နော်ရှင်ယူဒဆိုတော့ယူဒပြီးရင်ဗျာဒိတ်နောက်ဆုံးမယ်ဓမ္မတိဆိုတော့ဗျာဒိတ်ကျမ်းမရောက်ခင်စာဆောင်ရှင်ယူဒဩဝါဒစာတစောင်ပဲရှိတဲ့အကြောင်းအခန်းကြီး1ပါပဲအငယ်က7ခွန်ကနေ19ထိဖတ်ကြည့်အောင်နော်ချစ်သူတို့နောက်ဆုံးသောကာလ၌မိမိတို့မတရားသောတတ်မှတ်ခြင်းအတိုင်းကျင့်နေ၍ကြက်ရည်ပြုတတ်သောသူတို့သည်ပေါ်ကြလိမ့်မည်ဟုငါတို့သခင်ယေရှုခရစ်၏တမန်တော်တို့သည်ဟောပြောနှင့်သောစကားများကိုအောက်မေ့ကြလော့ထိုသူတို့သည်တင်ခွဲသောသူဝိညာဉ်တော်နှင့်ကင်းသောဇာတိပကတိလူဖြစ်ကြ၏နောက်ကာလမှာတဲ့ပြည့်ရည်ပြုမဲ့တင်ခွဲတဲ့ဩဝါဒတွေနော်ဆိုတော့သူတို့တက်မဲ့ချင်းကိုဇောင်းပေးပြီးတော့ဟောပြောတဲ့မှားယွင်းတဲ့တုံ့တင်မှုတွေကြောင့်ဒီနေ့အော်တပါစိတ်ကရှုပ်ထွေးစီတယ်နော်ဒီမှာတော့ကျမ်းစာဘယ်လိုပြောဆိုတော့ဝိညာဉ်တော်နဲ့ကင်းသောဇာတိပဂတိလူဇာတိရန်ဆန်တာပေါ့နော်ဇာတိရန်များတဲ့ယုံကြည်သူတွေဖြစ်နေတယ်လို့ဒါတုံ့တင်တာရှင်ယူဒာကနော်ဒါခရစ်တော်ရဲ့ညီတော်ပဲမေရိုမာရီကမွေးလာတဲ့ခရစ်တော်ရဲ့ညီတော်ရဲ့တယောက်ပါပဲသူကတော့ခရစ်တော်ထားမြောက်ပြီးနောက်ပိုင်းမှာတကယ်ပဲသူ့ကိုခရစ်တော်ကိုယုံကြည်လက်ခံပြီးတော့တမန်တော်ထဲမှာအပါဝင်တယောက်ဖြစ်တယ်ရှင်ယူဒာတစောင်းမင်းကြီးတယ်ဆိုတော့ तू ကအညီအမျှဆက်ဆံတဲ့ဧဝံဂေလိတရားကိုအယောင်မဆိုးဘူး level ခွဲတာတွေရှိတယ်လူတွေက spiritual level တွေခွဲကြတယ်နော်ဂျေဇုတရားကို level မခွဲဘူး तू ပြင်းပြင်းထန်ထန်အားစိုက်ပြီးတော့ရေးလိုက်တာဖြစ်တယ်နော်တက်မဲ့ချင်းနဲ့ဇောင်းပေးပြီးတော့ဒီဖျားနဲ့သွားတဲ့သူဆိုရင်ကျမ်းမာရမယ်ချမ်းသာရမယ်ဆိုတဲ့တရားမျိုးပေါ့နော်ဆိုတော့အဲ့ဒီလိုဟောပြောချက်တွေကို तू ကဒီနေ့ဖြစ်နေတဲ့အဲ့သူတို့အချိန်ကာလမှာလေပြင်းပြင်းထန်ထန်ပေါ့နော် तू ကတခါပင်မခံပြီးတော့မှ तू ရေးလိုက်ပါတယ်တဲ့ तू စီစာလေးကိုရေးတဲ့အခါမှာဒီမှာလဲဒီမှားယွင်းတဲ့ဩဝါဒသွန်သင်တဲ့သူတွေကလောကီမျိုးလင်းချက်လောကီတက်မဲ့မှုဖြစ်စေတဲ့ဩဝါဒတွေနဲ့ရောနေတာနော်သူတို့ပြောတဲ့ကျမ်းမှာချမ်းသာတရားတွေအပအဝင်ပေါ့နော်လောကီမျိုးလင်းချက်ဖြစ်စေတဲ့ဩဝါဒတွေဆိုတော့ဘုရားကဂတိတော်အသုံးပြုတာလဲလောကအောင်မြင်မှုအတွက်ပဲဂတိတော်ကိုအမိပြုတာလဲလောကအရာအဆင်ပြေဖို့ပဲကိုယ့်ရဲ့ plan ကိုယ့်ရဲ့မျှော်လင့်တဲ့အရာကိုလုပ်တဲ့အရာကိုဘုရားကောင်းချီးပေးဖို့ပဲကိုယ့်ရဲ့အကြံစီကိုဘုရားကောင်းချီးပေးဖို့ပဲကိုယ့်ရဲ့ဒီလာကိုခွန်အားနဲ့ကိုပေါ့နော်ကိုနီးနဲ့ကိုလှုပ်ဆောင်ထားတဲ့အရာလေးတွေအပေါ်မှာဘုရားသခင်လက်ကောင်းချီးပေးဖို့ပဲဒါသူတို့နှုတ်ကပတ်တော်အမိပြုတာနှုတ်ကပတ်တော်အမိပြုတာလောကီအကျိုးအတွက်ပဲအမိပြုတဲ့အခါကျတော့အော်တပစိတ်တွေမှာ guilty ဖြစ်နေတယ်ရှုပ်ထွေးနေတယ်တမန်တရားစစ်မှန်တဲ့တမန်တရားကိုသူတို့မခံယူနိုင်ဘူးလေတမန်တရားရဲ့တတ်ဆင်မှုကိုသူတို့မခံယူနိုင်ဘူးဆိုအော်တပစိတ်ရှုပ်ထွေးနေပဲသူတို့အသက်ရှင်တဲ့အခါကျတော့ပြန်ကြည့်တဲ့အခါဝိညာဉ်တော်နဲ့ကင်းတဲ့ဇာတိပဂတိလိုပဲဖြစ်နေတယ်ဆိုဇာတိဆန်တဲ့ခရိယန်ဇာတိပဂတိခရိယန်ဖြစ်နေတယ်ဆိုတဲ့အရာလေးနဲ့တော့မိပေါင်းထိုးပြထားတာဒါဒီနောက်ဆုံးသောကာလမှာအဲ့လိုအော်တပစိတ်ရှုပ်ထွေးမှုနဲ့
အသက်ရှင်နေတဲ့ယုံကြည်သူတွေကဘာဖြစ်လဲနောက်ဆုံးပြည့်ရည်ပြုတဲ့အသက်တာနှုတ်ကပတ်တော်ကိုအမိပြုတာလောကီအကျိုးအတွက်အမိပြုလို့ရခဲ့ရင်လေ hallelujah praise the lord ဒါမဲ့မျောလင့်တဲ့ဖြစ်မလာတဲ့ခါကျတော့ကဲ့ရဲ့အဖြစ်တင်မှုတွေဖြစ်လာတယ်ဆိုတာကိုတွေ့ရတယ်ဒါအော်တပါစိတ်ရှုပ်ထွေးပြီးမကြခင်တန်ဖိုးခတ်သွားမယ်အချိန်ကာလဒီချိန်ကာလမှာခရစ်တော်ကြွလာဖို့နီးနေပါပြီဒါကြောင့်အော်တပါစိတ်ကလေးတွေအမြဲတမ်း clear conscience နော်နှုတ်ကပတ်တော်နဲ့တမန်တရားနဲ့စစ်ဆေးပြီးတော့တန့်စင်တဲ့အော်တပါစိတ်မှန်ကန်တဲ့ယုံကြည်ခြင်းယူသားသောယုံကြည်ခြင်းနဲ့နော်အသက်ရှင်ဖို့အရေးကြီးတယ်ဒုတိယအချက်ကလေးကတော့အဲ့ဒီလိုမျိုးဟလာအော်တပါစိတ်ရှုပ်ထွေးနေတဲ့သူတယောက်ရဲ့အသက်ရှင်မှုကဘယ်လိုဖြစ်နေတယ်လဲဆိုတာကိုဒုတိယအချက်လေးနဲ့ဆက်ပြောခြင်းနေလို့ခေါင်းစဉ်လေးကတော့ evil desire in sinful walks evil desire in sinful walks sinful walks ဆိုတာကအပြစ်ထဲမှာပျော်မွေ့နေတာနော်အပြစ်ထဲမှာပျော်မွေ့နေတာအပြစ်ထဲမှာပျော်မွေ့တတ်တော့စိတ်ဆွေးလမ်းမှုဆိုးညစ်သောစိတ်ဆွေးလမ်းမှုဖြစ်နော် evil walk evil desire ဆိုတော့အပြစ်ထဲ၌ပျော်မွေ့တတ်တော့ဆိုးညစ်သည့်စိတ်ဆွေးလမ်းမှုဒါဒုတိယခေါင်းစဉ်လေးပေါ့နော်ဆိုတော့ဒီအပြစ်ထဲမှာပျော်မွေ့နေတဲ့သူတယောက်ကစိတ်လုံးဆိုးညစ်တဲ့စိတ်ဆွဲလန်းမှုเนาะမှားယွင်းတဲ့စိတ်ဆွဲလန်းမှုဖြစ်နေတယ်ဆိုတာလေးကိုဒီနေ့မိမောင်းထိုးပြချင်တာဖြစ်တယ်ဆိုတော့တကယ်တော့တမန်တရားနဲ့သူတို့မပျော်မွေ့နိုင်တော့ဘူးလေတမန်တရားနဲ့မပျော်မွေ့နိုင်တော့ဘူးတက်မဲ့ချင်းနဲ့မှာပဲသူပျော်မွေ့တာသူဖြစ်ချင်တာအောင်မြင်ချင်တာသူလိုချင်တာเนาะသူ့ရဲ့ဒီမျောလင့်တဲ့အတိုင်းပဲလောကီမျောလင့်ခြင်းတွေပဲအသက်ရှင်တဲ့အခါမှာသူ့ရဲ့မွေ့လျော်မှုတွေကလည်းလောကီပျော်မွေ့ခြင်းအတွက်ပဲသူကစောင်းပြီးတော့သူကနှုတ်ကပတ်တော်ကိုခံယူနေတာဖြစ်တယ် evil sinful walks အပြစ်မှာပဲသူကသူ့တဘာဝနဲ့သူပေါ့နော်သူ့တဘာဝနဲ့သူပထမဆုံးဒီကျမ်းပိုက်ကလေးရွေးချယ်ထားတဲ့ကျမ်းပိုက်ကလေးကိုဖတ်ကြည့်မယ်ဆိုရင်ဒီတိမောသေပါပဲသူကဒီဒုတိယစာဆောင်အခုတော့တိမောသေဒုတိယစာဆောင်အခန်းကြီး3အငယ်6နဲ့9ကိုဖတ်ကြည့်အောင်1 3 6ခွန်ဒုစရိုက်အပြစ်ဝင်ကိုထမ်းရွက်၍ထူးထူးပြားပြားသောလောဘကိလေသာသွေးဆောင်ရာသို့လိုက်၍အစဉ်တင်တော်လဲတမန်တရားကိုလေ့ကျက်ခြင်းသို့အလင်းမရောက်နိုင်သောမိန်းမမိုက်တို့ကိုအိမ်ထဲသို့ဝင်၍ဖမ်းသွားသောသူတို့သည်ထိုသူတို့အဝင်ဖြစ်ကြ၏အစင်တင်တော်လေနှုတ်ကပတ်တော်အမြဲတမ်းတွင်တင်မှုခံစားရတယ်ခံယူရတယ်ကြားရတယ်နော်နှုတ်ကပတ်တော်ရဲ့တွင်တင်မှုလေးတွေသူတွေကြားရတယ်ဒါယုံကြည်သူတွေကိုပြောနေတာနော်တမန်တရားကိုအစင်တင်တော်လေလေ့ကျက်ခြင်းတို့မရောက်နိုင်တော့ဆိုတော့တမန်တရားနဲ့မမွေ့လျော်နိုင်ဘူးမလေ့ကျက်နိုင်ဘူးမိမမိုက်တို့ကိုအိမ်ထဲသို့ဖမ်းသွားသောသူတို့သည်ထိုသူတို့အဝင်ဖြစ်တယ်ဆိုတော့ပြည်တစားတွေကိုနော်အိမ်ထဲခေါ်သွားတယ်ဖမ်းသွားတယ်ဆိုတော့နော်ပြည်တစားအိမ်ဝင်တဲ့ယောက်ျားလိုပဲဖြစ်နေတယ်တက်မချင်းอ่ะနော်ရှေ့မှာဒုစရိုက်အပြစ်ဝင်ကိုထမ်းရွက်ရည် evil sinful walks ဒုစရိုက်အပြစ်ဝင်တုပ်တွေနဲ့ပြိနေတာဖြည့်စည်းမှုတွေဖြစ်နေတာအပြစ်ထဲမှာပဲနော်အပြစ်ကခိုင်းတဲ့အပြစ်ကပေးတဲ့ဝင်တုပ်ဝင်ပူတွေနော်ဒုစရိုက်အပြစ်ကိုထမ်းရွက်၍အမျိုးမျိုးသောကိလေသာလောဘညှဉ်းညူးခြင်းတို့လိုက်၍ဆိုတဲ့အခါမှာလေဒီတက်မဲ့ချင်းဖြစ်နေတဲ့စိတ်လုံးအခြေအနေဆိုတော့သူစိတ်ဆွဲလန်းမှုကတမန်တရားမဟုတ်ဘူးသူလိုချင်တဲ့လောဘစိတ်ပဲသူလိုချင်တဲ့တက်မဲ့တဲ့စိတ်ပဲအဲ့ဒီခါကျတော့ဘလောက်ပဲတင်တယ်အာယုံမရောက်ဘူးသူ့ရဲ့ concern ကသူ့ရဲ့တက်မဲ့ခြင်းပဲဖြစ်နေတယ်သူ့ရဲ့စိတ်ဝင်စားမှုကသူ့ရဲ့အာယုံစူးစိုက်မှုကနော်တက်မဲ့တဲ့စိတ်နှလုံးအခြေအနေစိတ်ဆွဲလန့်မှုမှားနေတာအဲ့တော့ तू ဘလောက်ပဲတွန်တင် तू ဘလောက်ပဲတွန်တင်ဘလောက်ပဲပြောဘလောက်ပဲဝေငှ
အာယုံမရောက်ဘူးခေါင်းထဲမှာသူကတခြားအရာတွေဆွဲလန်းနေတာ哦စိတ်ဆွဲလန်းမှုကမှားနေတဲ့အခါကျတော့ဒီအပြစ်ထဲမှာပဲပျော်မွေ့တယ်တက်မဲ့ချင်းထဲမှာပဲပျော်မွေ့နေဂျာလပတ်ရိုက်နေတာပေါ့နော်ဒါကြောင့်အပြစ်ထဲမှာပျော်မွေ့နေတဲ့အခါမှာဘာဖြစ်လဲစိတ်ဆွဲလန်းမှုမှားနေတဲ့တတိစိတ်ဆွဲလန်းမှုမှားစီတဲ့မှားနေတဲ့နော်စိတ်ဆွဲလန်းမှုတွေကြောင့်အပြစ်ထဲမှာပျော်မွေ့နေတဲ့တတိဟာဒီနေ့ guilty conscience ဟောတပါစိတ်ကိုရှုပ်ထွေးစီတယ်ညစ်ပေစီတယ်ဆိုတာလေးကိုဒီနေ့သိရတယ်လေဒါကြောင့်နှုတ်ကပတ်တော်မကြောက်လားကြားရတယ်မသိရဘူးလားသိရတယ်ဟလာဟိုဘယ်နေရာမှာစက်သက်တင်လဲပြေးသွားတာပေါ့နော်ဘယ်နေရာမှာတရားဟောခွင့်ရှိလဲပြေးသွားတာပေါ့ကြားရတယ်ဒါပေမဲ့သူတို့ကြားတဲ့နားထောင်တဲ့အရာလဲဘာလဲဆိုတက်မဲ့ချင်းဖြစ်စီတဲ့တရားဟောချက်ပဲသူတို့ကြားချင်တာနော်သူတို့လော်ကီရပိုင်ခွင့်အတွက်ကိုပဲမျောလင့်တာနှုတ်ကပတ်တော်နဲ့အသက်တာစစ်ဆေးဖို့ဘုရားနှစ်သက်တဲ့သက်တာဘယ်လိုရှင်ရမလဲတမန်တရားနဲ့ညီဘယ်လိုသက်ရှင်ရမလဲဘုရားသခင်ကဘာအလိုတော်ရှိတယ်လဲဘုရားသခင်ကကိုယ့်ရဲ့အသက်တာမှာနော်ဘုရားရဲ့အလိုတော်နော်ဘာရှိတယ်လဲဆိုတာကိုနားလည်ဖို့ထက်ဒီတက်မဲ့ချင်းဖြစ်စေတဲ့ဝိငှချက်တွေကြောင့်လည်းဖြစ်တာဆိုတော့လူကနှစ်ပိုင်းနော်ဒီ guilty conscience ဖြစ်စေတဲ့ပြဿနာလေကိုဟာကိုလည်း guilty conscience ဖြစ်စေတယ်မှားယွင်းတဲ့ဩဝါဒတွေကြောင့်လေ guilty conscience ဒီ autopsy အဖြစ်ပါတဲ့ autopsy ဖြစ်နေတယ်နှစ်ပိုင်းနော်လူရဲ့အသက်တာမှာဒါကြောင့်နောက်ဆုံး example လေးရလေဖိလိပ္ပိခန်းကြီး3ပါပဲနော်ဖိလိပ္ပိဩဝါဒခန်းကြီး3အငယ်18နဲ့19လေးကိုဖတ်ပြီးတော့ဒီဒုတိယခေါင်းစဉ်လေးကိုအဆုံးသတ်မယ်နော်အကြောင်းမူကားအထက်ထက်အဖန်ဖန်ပြောငါပြော၍ယခုပင်မျက်ရည်ကျလျက်နှင့်ပြောသည့်အတိုင်းခရစ်တော်ဤလက်ဝါးကတိုင်ကိုရံပတ်ပြု၍ကျင့်တော်သူအများရှိကြ၏ထိုသူတို့သည်ပျက်စီးခြင်း၌လမ်းဆုံးတတ်ကြ၏သူတို့ဤဖျားမူကားမိမိတို့ဝမ်းပေသည်မိမိတို့ရှက်ကြောက်ဖွယ်သောအကျင့်၌ဒါမိမိတို့ဝါကြွားကြ၏လောကီအရာတို့ကိုသာစိတ်ဆွဲလန်းခြင်းရှိကြ၏လောကအရာတွေပဲစိတ်ဆွဲလန်းတဲ့ evil desire နော်ဖိလိပ္ပိမြို့မှာရှိတဲ့တချို့သောယုံကြည်သူတွေမှာဖြစ်နေတဲ့အခြေအနေကိုသူကတမန်တော်ရှင်ပေါလုကမိမောင်းထုတ်ပြတယ်တွင်တင်တာဆုံးမတာဖြစ်တယ်သူမျက်ရည်နဲ့ပြောတယ်တဲ့အထက်အဖန်ဖန်သူတစ်ခေါက်တည်းမဟုတ်ဘူးပေါ့နော်ခဏခဏသူမျက်ရည်ကျပြီးတော့မှတွင်တင်ရတယ်မျက်ရည်ကျလဲသူတို့ခံစားမှုမရှိပါဘူးဟိုခံစားမှုကင်းမဲ့နေတဲ့ senseless နော် no feeling ဖြစ်နေကြတယ်ဆိုတော့သခင်ခရစ်တော်ပြောတဲ့စကားလေးသွားသတိရတယ်လေငါရဲ့လူတွေကတဲ့ဘာနဲ့တူလဲဆိုတော့တဲ့ပွဲသပင်မှာဝမ်းမြောက်စရာတီးလုံးတီးပေမဲ့လည်းမဝမ်းမြောက်ဘူးဝမ်းနည်းစရာတီးလုံးတီးတော့လည်းမငိုကြွေးဘူးတဲ့ဆိုခန်းစားချက်ကင်းမဲ့နေတဲ့သူတွေလိုဖြစ်နေတယ်လို့သခင်ခရစ်တော်ပြောတဲ့စကားလေးလည်းသတိရပါတယ်အထက်အဖန်ဖန်မျက်ရည်ကျ၍တမန်တော်ရှင်ပေါလုလည်းတွင်တင်ပါတယ်နော်တွင်တင်ပြီးတယ်ဘာဖြစ်လို့လဲဆိုတော့သူတို့ရဲ့ဝမ်းကသူတို့ရဲ့ဖျားသူတို့ရဲ့ဝမ်းပဲမိမိတို့ရှစ်ကြောက်စရာအမှုနဲ့ပဲသူတို့ကကျင်လေတယ်လောကအရာပဲစိတ်ဆွဲလန်းနေနော်ဆိုတော့သူတို့ရဲ့ဖျားသူတို့ရဲ့ဝမ်းဆိုတာကသူတို့ဝမ်းကြီးခါကြီးအတွက်ပဲသူတို့ကဆိုတော့လောကီအရာတတ်မဲ့မှုတွေအတွက်ပဲလောကီအရာပြည်လည်ဖို့အတွက်ပဲဖျားကိုအားကိုးတာဖျားကိုချင်းကပ်တာဂတိတော်တွေကိုဆွဲကင်တာမှားယွင်းတဲ့စိတ်လုံးအခြေအနေတုံ့ပြန်မှုနော်စိတ်လုံးတုံ့ပြန်မှုဖြစ်နေတယ်ဆိုတာလေးကိုဒီမှာတမန်တော်ရှင်ပေါလုကဖိလိပ္ပိမြို့မှာရှိတဲ့ယုံကြည်သူတချို့သူတွင်တင်တာတွေ့ရတယ်လေအဲကြောင့်မလို့တို့ရဲ့စိတ်ဆွဲလန်းမှုကအရေးကြီးတယ်စိတ်ဆွဲလန်းမှုကနော်ဝမ်းရည်ခါရည်လောကအရာအတွက်ပဲစိတ်ဆွဲလန်းတဲ့အခါဒီနေ့ခရစ်တော်ရဲ့လဝကတ်တင်တရားကိုယံဘက်ပြုတဲ့သူလိုဖြစ်နေတယ်ခရစ်တော်ကအပြစ်တရားရဲ့လက်အလွတ်ဖို့တည်ခံတယ်အပြစ်တကူကလွတ်ဖို့အတွက်
အတိခံနေအပြစ်တရားရဲ့အခတည်ခြင်းနော်ဒီအပြစ်နဲ့ပတ်သက်တဲ့ကြင်ချင်းအမင်္ဂလာအကုန်လုံးခရစ်တော်ကလဝကတဲ့မှာယူဆောင်ပြီးတော့ဒီနေ့စိတ်လုံးတတ်ဆင်မှုအော်တိုပါစိတ်ကြည်လင်မှုမှန်ကန်သောယုံကြည်ခြင်းနဲ့နော်ဘုရားကိုမှန်ကန်ကန်ချင်းကပ်ဖို့အားကိုးဖို့ကိုးကွယ်ဖို့ဘုရားနဲ့သွားဖို့ဘုရားသခင်ဟာပြင်ဆင်ထားပြီးမယ်ဒီနေ့လောဘကတိုင်တရားကိုရံပက်ပြုနေသလိုဖြစ်နေတဲ့ယုံကြည်သူတွေတို့မျက်ရည်ကျပြီးတော့တောင်းပန်တာကိုတွေ့ရတယ်လေဒီဖိလိပ္ပိခန်းကြီး3မှာတော့ဒါကြောင့်ဒီနေ့ပြန်ကြည့်တဲ့အခါမှာဟလာဘုရားရဲ့နှောင့်နှေးတဲ့ပံ့ပိုးမှုမရတဲ့အခါကျတော့လူတွေကအပြစ်တင်နေဘုရားပေါ်မှာအပြစ်တင်နေနော်မထီမဲ့မြပြုနေတဲ့တုံ့ပြန်မှု response ပေါ့နော်ဆိုတော့ပါစက်နဲ့လည်းတုံ့ပြန်တာရှိတယ်အမူအရာနဲ့လည်းတုံ့ပြန်တာရှိတယ်နော်စိတ်ဆိုးပန်းဆိုးနဲ့စိတ်ဆိုးမှန်ဆိုးနဲ့နော်ကိုကကောင်းနေတယ်လို့ပေါ့ဘုရားသခင်ဟလာဟိုတပည့်တော်တွေခရစ်တော်တပည့်တော်တွေပေါ့သူတို့ကောင်းကင်မိမိုးရွာချပြီးဆော့ပလိုက်ဆိုတာဘာလို့လဲဆိုတော့ကိုလေသူတို့တွေကောင်းနေလို့ထင်တာဟုတ်နော်ဆိုတော့ကိုကကောင်းနေတယ်သူတို့ကမကောင်းဘူးပေါ့နော်ဆိုတော့သူတို့ကလက်မခံဘူးဆိုတော့ကိုမာနထောင်လွှမ်းနေတဲ့သဘောလေးတွေပါပဲတကယ်တော့ခရစ်တော်နဲ့တွားတယ်ခရစ်တော်နောက်လိုက်တယ်ဆိုရင်တော့ခရစ်တော်ရဲ့စိတ်သဘောနှိမ်ချခြင်းနော်ဟိုတီးခံခြင်းခရစ်တော်စိတ်သဘောနော်သူကိုမှုမရှိမှပဲသူမှုရှိမှတ်တယ်ဆိုတော့သူများကိုထောက်ထားဖို့ဆိုတာတော့ရှိရမှာပေါ့လေဆိုတော့ဒီအရာလေးဟာဒီနေ့သူတွေတတိပြုစဉ်းကျင်ဖို့ရှိတယ်လို့နောက်ဆုံးပေါ့နော် application လက်တွေ့လုပ်ဖို့ကျမ်းပိုက်ကလေးကတော့တမန်တော်ဝတ္ထုခန်းကြီး73အငယ်40နဲ့41မှာပြောထားတဲ့ကျမ်းပိုက်ကလေးဖတ်ပြီးနောက်ဆုံးညီကုန်းချုပ်ရအောင်နော်တမန်တော်73အငယ်40နဲ့41မှာတမန်တော်ရှင်ပေါလုရဲ့ပထမခရီးစဉ်မှာဖြစ်ပျက်ကြုံတွေ့ရတဲ့အတွေ့အကြုံလေးနဲ့သူကဥပမာပေးထားပါတယ်တမန်တော်73ငယ်40နဲ့41အနာဂတ်ကျမ်း၌လာသည်ကမထီမဲ့မြင်ပြုတတ်သောသူတို့ကြည့်ရှုအံ့ဩ၍ပြေပြောက်ခြင်းသို့ရောက်ကြလော့အကြောင်းမူကားသင်တို့အားသူတစ်ပါးပြညွှန်တော်လဲသင်တို့မယုံသောအမှုကိုသင်တို့လက်ထက်ကာလ၌ငါပြုသည်ဟုကျမ်းစာ၌ပါသောအရာကိုသင်တို့အပေါ်၌မရောက်စေမည်အကြောင်းသတိပြုကြလော့ဟုပေါလုဟောပြောလေ၏ဒီဖြစ်ပျက်လေးကတမန်တော်ရှင်ပေါလုရဲ့ပထမခရီးစဉ်မှာဒီသူတို့နတ်ဖျားဆိုပြီးတော့မှသူတို့ကိုးကွယ်ဖို့နော် miracle တွေမြင်တဲ့အခါမှာလေအဲ့လိုမျိုးကိုးကွယ်ဖို့ချင်းကပ်လာတဲ့အခါမှာသူကပြောတာပါပဲသူကပြောတယ်ခရစ်တော်နော်မင်းတို့မယုံကြည်တဲ့အမှုကြောင့်မင်းတို့ဆိုမှအပြစ်ဒဏ်ကြာရောက်မယ့်အရာတဲ့အဲ့ဒီအရာကိုမကြာရောက်စေဖို့တဲ့နော်အခုချိန်မှာပဲတော့ကြည့်ရှုအံ့ဩပြီးတော့တဲ့ပြက်ပြေကြလို့ဆိုတော့သူတို့ဟိုမထီမဲ့မြင်ပြုတဲ့အရာလေးတွေဖះပေါ်မှာမယုံကြည်တဲ့စိတ်သဘောလေးတွေကိုနော်ပျောက်ပြက်ကြပါပြက်ပြေကြပါဆိုတော့သူတို့ဒါလေးတွေပြောင်းလဲပြီးတော့မှဖះပေါ်မှာယုံကြည်တဲ့စိတ်နဲ့နော်ချင်းကပ်ဖို့နှုတ်ရှင်တော့ဖះရဲ့တရားစီရင်ခြင်းကလာမယ်ဒီနေ့လဲတို့တွေပေါ်မှာတရားစီရင်ခြင်းရှိနိုင်တယ်နော်ဆိုတော့ယုံကြည်ခြင်းမရှိတဲ့အတ္တတာဘုရားပေါ်မှာမထီမဲ့မြင်ပြုတဲ့အတ္တတာဟာဘုရားရဲ့တရားစီရင်ခြင်းနဲ့နီးတယ်ဘုရားသခင်ကမထီမဲ့မြင်ပြုခြင်းကိုခံတော်မမူလို့ပြောတဲ့အတွက်ကြောင့်မလို့ဒီနေ့နော်မထီမဲ့မြင်ပြုတတ်တဲ့အရာလေးတွေကိုဒီလိုပြန်စစ်ဆေးပြီးတော့မိကွန်းလေးနှစ်ခုကိုဖြည့်ဆည်းခြင်းနဲ့ပထမဆုံးမိကွန်းလေးကတော့ဘုရားရဲ့နှောင့်နှေးမှုဘုရားနဲ့ဆိုင်တဲ့နှောင့်နှေးမှုပေါ်သင်ဘယ်လိုတုံ့ပြန်နေသလဲဒုတိယတစ်ခုကတော့နော်မှားယွင်းတဲ့စိတ်လုံးတုံ့ပြန်မှုကိုဖယ်ရှားပြီးတော့နော်ကိုယ့်အသက်တာဘယ်လိုပြင်ဆင်မလဲဆိုတာဖယ်ရှားဖို့အတွက်ပေါ့နော်ဘယ်လိုပြင်ဆင်မလဲဆိုတဲ့မိကွန်းလေးနှစ်ခုကိုပြန်ပြီးတော့စစ်ဆေးရင်းနဲ့ဒီသင်ခန်းစာလေးကိုဘုရားသခင်ကောင်းချီးပေးပါစေလို့เนาะရောက်စီတဲ့ပုံမှာဘုရားသခင်ကောင်းချီးပေးပါစေလို့ညီကုန်းချုပ်လိုက်ပါတယ်အာမင်